ဒီနေ့ဆက်လက်ပြီးတင်ဆက်ပေးကြတာကတော့ကိုမြတ်ထွန်းရေးသားတဲ့တေးသူအလောင်းငူတော်နိုင်ငံရေးအမျက်ထုတ်လူတဲ့ဇော်မင်းထွန်းရဲ့ပါဆန်နဲ့လုပ်ရဲ့ဆိုတဲ့စောင်းပါလေးကိုဆက်လက်တင်ဆက်ပေးလိုပါတယ်။ရခိုင်စိုးရလက်ထက်မှာမင်းအောင်လှိုင်ကငင်းကြင်ကြီးပြက်အောင် NCA ထိုးထားတဲ့ KNU နယ်မြေထဲမှာလမ်းဖောက်ဖို့ကြိုးစားပါတယ်။သူကဒေတာဖြန့်ဖြူးရေးကိုအကြောင်းပြပါတယ်။ ကင်းဒိတာဖြစ်လို့ဒိတာဂံတွေကမကြိုက်ရင်မဖောက်ယူမှာဒါကမင်းအွန်လိုင်းကအတင်းဖောက်ပါတယ်ဖောက်လို့ရရင်တੁੱတက်တွားလို့ရမယ်ငင်းချမ်းရေးလဲပြက်မယ်သူအမျက်ပေါ်အပြောခံရမှာက energy လေးဒါပေမဲ့အဲ့ဒီဒေတာမှာက KNU ကသဘောမတူလို့လန်တင်းဖောက်ရင်အဖန်ခံတတ်ခံရမှာပါဒါနဲ့တူလဲဆိုတော့ဘူဒီတောင်မောင်းတောင်းနဲ့မြောက်ဦးမှာ လမ်းဖောက်ခြံစည်းရိုးခတ်တယ်လို့ပါဘယ်အယက်သားကုံမဏီမှမလုံရဲပါဘူးဒီကရင်ဒေသကလမ်းဆူအစိုးရဘတ်ဂျက်နဲ့မဟုတ်ပဲတပ်ဘတ်ဂျက်နဲ့ဖောက်တာပါဘသူကချပေးတယ်လဲဆိုတော့ဂျီတက်ကိုပါသူကအဓိကကန်ထရိုက်ကို깟ပြီးတပ်သားတွေကိုအယက်ဝန်နဲ့ဖောက်စီပါတယ်ဟာငါတို့တက်ကအယက်သားဝစ်စုံဝစ်လားဆိုတော့ရန်ကုန်မြို့နဲ့အာနာသိန်းကျင်းတနတ်မရှိတဲ့ပါတီဝင်တွေကိုဖမ်းကျဉ်းမှာတာ ယူနီဖောင်းဝတ်စုံနဲ့လူပါဝရရတာဖြစ်ပြီးလက်နဲ့ကရင်အချင်းချင်းတိုက်ရင်အာနာအာကာထုံးဘောင်းမီတာဝက်ပါတယ်။ရက်သားဝတ်စုံနဲ့ဒါလမ်းဖောက်ပါတယ်။သူနဲ့တွဲလုတဲ့ရက်သားကအင်းငေသာပါတာပါ။အချို့ကစရဖအဖွဲဝင်တွေကိုထောက်လမ်းဖို့လဲတက်ထဲထားပါ။အချင်းချိုးရင်မင်းအောင်လိုင်းရန်သူ네ရဲမှာလမ်းသွားဖောက်ရန်သူကပြစ်မှာပါ။ စ ায়ী သူတို့နေပြည်တော်ကမင်းအွန်လိုင်းဂျပုအိမ်ရှိလမ်းသွာဖောက်ရင်ဖက်စစ်တက်ကကြီးနေမှာမဟုတ်ပါဘူးခုလဲမင်းအွန်လိုင်းဖက်စစ်တက်ဟာဒုံဆန်းစုကြီးအစိုးရကိုတိတ်ခါကြောက်လို့လှုပ်ဖို့ကြီးတက်ကိုတုံးပြီးလွမ်းသွာဖောက်လို့သူတက်ကအသက်ခံရတာပါရခိုင်မှာကြီးတက်အတိုက်အတိုက်ခံရဘူးပါလေသူဖက်စစ်တက်ကိုကရင်တက်ကစနစ်တကျမြည်မြုပ်ပေးတာကိုသူကနိုင်ငံရေးအငြင်းထုတ်ဖို့ရုံဂျာတွေကို ဖက်စစ်တက်ကရခိုင်စစ်သွေးကြွတွေနဲ့ပေါင်းပြီးတက်ခဲစဉ်ကအတိုင်းအလောင်းကိုကြိုးတုပ်ဓပ်ပုံရိုက်ပြီးကဘာကိုလိန်ပြငိုပြဖို့လှုပ်တာပါပြည်သူတွေကသူ့ဖက်စစ်တက်ကိုမတနာတော့ပဲသူ့ဖက်စစ်တက်သေးတာကိုဟားဟားလှုပ်နေတာကြာခဲ့ပါပြီဖက်စစ်မင်းအောင်လိုင်နဲ့ပေါင်းစားလူတွေလည်းဘဝဆက်သိမကောင်းနိုင်ဘူးဆိုတာကိုစင်ကျင်နိုင်ကြပါစီမိမိတို့မင်းအောင်လိုင်နဲ့ပေါင်းလို့ရန်သူက လောက်ကုန်းစုပြီးတက်နိုင်တယ်လို့ဖက်စစ်မင်းအွန်လိုင်းကလည်းမိမိသေးသွားတဲ့အလောင်းကိုယ်တော်နိုင်ငံရေးအမျက်ထုတ်နိုင်နေစုတာတည်တယ်ပါလေ။ယခုရေးပြတာကမင်းအွန်လိုင်းရဲ့ယုံမာမှုတေးသူအလောင်းကိုယ်တော်နိုင်ငံရေးအမျက်ထုတ်လို့တဲ့ဇော်မဲလုံးရဲ့ပါဆန်နဲ့လှုပ်ရက်ကိုတိအောင်အမှန်တရားကိုရေးပြတာပါ။အရေးတော်ပုံအောင်ရမယ်။ယုံမာရက်ဆက်အကြမ်းဖက်စဲုပ်စုမုတ်ချကြဆုံးရမယ်။